Garu yesi betalo yaji yame Garu tan dui min chani o ma be Garu ye ta chom ye lu twa yin twa me Garu twi mya ga ye twi le o ma be Gido မြန်မာနိုင်ငံသူနိုင်ငံသားအပေါင်း BNE ရဲ့အသစ်တွေကကင်ဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထအေရာအောင်ပါ။ဒီကနေ့ဧပြီလ12ရက်နေ့ဗုဒ္ဓဘူးနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ပစီကြီးရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းနဲ့တိုက်ခိုက်ခဲ့မှုအပေါ်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကကြေညာချက်ထုတ်ပြန်လိုက်တဲ့သတင်းအကြမ်းဖက်စစ်အုပ်စုရဲ့ဆိုးရွားစွာလေကြောင်းတိုက်ခိုက်မှုအပေါ်ရှုတ်ချကြောင်းလူခွင့်ဆိုင်ရာဝန်ကြီးဌာနကကြေညာချက်ထုတ်ပြန်လိုက်တဲ့သတင်းပြည်သူတွေကိုလေကြောင်းကနေတိုက်ခိုက်တာတွေရပ်တန့်ပြီးတော့ကုလလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုလိုက်နာဖို့အကြမ်းဖက်စစ်တပ်ကိုတတိပေးလိုက်တဲ့သတင်းရှင်းမဘင်မှာတက်ဆွဲနေတဲ့အကြမ်းဖက်စစ်တပ်အမှတ်28ရဲတပ်ရင်းကပစ်လိုက်တဲ့လက်နက်ကြီးထိမှန်လို့ကလေးငယ်တအူသေဆုံးတဲ့တဲ့နဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်ကလူလူသပိတ်တဲ့တွေကိုတင်ဆက်ပေးသွားမှာပါ။ပထမအဆုံးတင်ဆက်ပေးမှာကတော့ပစီကြီးရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းနဲ့တိုက်ခိုက်ခဲ့မှုပေါ်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကကြေညာချက်ထုတ်ပြန်လိုက်ပါတယ်။စကိုင်းတိုင်းဒေသကြီးကံဘလုံမြို့နယ်ပစီကြီးရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းနဲ့တိုက်ခိုက်မှုအပေါ် CRPH ကပြင်းထန်စွာကန့်ကွက်ရှုတ်ချတယ်လို့ဆိုထားပြီးဧပြီလ17ရက်ရက်စွဲနဲ့ကြေညာချက်ထုတ်ပြန်လိုက်တာပါထုတ်ပြန်ချက်ထဲမှာတော့ပစီကြီးရွာမှာအကြမ်းဖက်စစ်တပ်ကလေကြောင်းနဲ့တိုက်ခိုက်ခဲ့မှုကြောင့်ကိုဝင်ဆောင်မိခင်နဲ့ကလေးတငယ်တွေအပါအဝင်အရသာပြည်သူရှားနေချီပြီးတော့ထိခိုက်သေးဆုံးခဲ့မှုအပေါ်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအနေနဲ့ပြင်းထန်စွာရှုတ်ချရဲဆိုပြီးဖော်ပြထားပါတယ်။ဒါအပြင်တိုက်ခိုက်မှုတွင်သေဆုံးခဲ့ရသူတွေရဲ့မိသားစုဝင်တွေနဲ့အတူထပ်တူဝမ်းနည်းချီခွဲရပြီးထိခိုက်ဒဏ်ရာရှိသူတွေအနေနဲ့အမြန်ဆုံးပြန်လည်သက်သာပြောက်ကင်းပါစေကြောင်းလည်းဆုတောင်းထားပါတယ်။အဲ့ဒီလောက်ရကလူအစုလိုက်ပြောင်းလိုက်တည်စီရန်မင်းအောင်လှိုင်ဦးဆောင်တဲ့အာနာသိန်းစစ်တပ်ရဲ့လေကြောင်းနဲ့ရည်ရွယ်ချက်ရှိရှိတိုက်ခိုက်တဲ့နောက်ထပ်ဆရာဆွေးမှုတစ်ခုဖြစ်တယ်ဆိုတာနဲ့2022ခုနှစ်အောက်တိုဘာလမှာကချင်ပြည်နယ်ဖားကန်ဒေသမှာရှိတဲ့အနမ်းပါအားလေကြောင်းနဲ့တိုက်ခိုက်ခဲ့မှုနောက်ယခုတိုက်ခိုက်မှုကပြည်သူများစွာပုံမှုထိခိုက်သေးဆုံးခဲ့ရတယ်လို့လည်းဖော်ပြထားပါတယ်။အခုသတင်းပတ်များအတွင်းကရင်ပြည်နယ်၊ကရင်နီပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာအကြမ်းဖက်စစ်ကောင်စီကအရသာပြည်သူတွေအပေါ်ပြစ်မှတ်ခွဲခြားမှုမရှိဘဲလေကြောင်းနဲ့ဇက်တိုက်တိုက်ခိုက်လျက်ရှိတယ်လို့ဆိုရတဲ့အကြမ်းဖက်စစ်တပ်ကဥရီမဲအာနာသိမ့်ယူရန်ကြိုးပမ်းမှုနောက်လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုများဆေးရဆွဲမှုများကိုရည်ရွယ်ချက်ရှိရှိကြဲကြဲပြန့်ပြန့်တိုးမြှင့်လှုံ့ဆော်လျက်ရှိတယ်ဆိုပြီးဖော်ပြထားပါတယ်နိုင်ငံတကာအတိုင်းအဝန်ကအကြမ်းဖက်စစ်တပ်ပေါ်အရေးယူပေးရန်ဆက်လက်တုံ့ဆိုင်နေမယ်ဆိုပါကမြောက်များစွာရှိသောမြန်မာပြည်သူတွေရဲ့အသက်များစွာဆက်လက်ဆုံးရှုံးနေမှာဖြစ်ပြီးမြန်မာနိုင်ငံရဲ့အခြေအနေတွေကယခုထက်ပိုမိုစိုးရိမ်ရတဲ့အခြေအနေကိုရောက်ရှိသွားမှာဖြစ်တယ်လို့လည်းဖော်ပြထားပါတယ်အကြမ်းဖက်စစ်တပ်ရဲ့ယခုကဲ့သို့လူမဆန်တဲ့အကြမ်းဖက်မှုတွေကိုချက်ချင်းအဆုံးသတ်ရန်လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေနဲ့ဆေးရဆွေးမှုတွေကမြန်မာပြည်သူတွေကိုကောက်ကွယ်မှုပေးနိုင်ရေးထိရောက်တဲ့အရေးယူဆောင်ရွက်မှုတွေနဲ့အများဆုံးပူးပေါင်းတုံ့ပြန်ပေးကြရန်အာဆီယံကုလသမဂ္ဂအပါအဝင်နိုင်ငံတကာအတိုင်းအဝန်ကိုထက်လောင်းတောင်းဆိုတိုက်တွန်းအပ်တယ်ဆိုပြီးတော့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်
ဆက်လက်တင်ဆက်ပေးမှာကတော့ဂျမ်ဘတ်စေအိုစုရဲ့ဆွေရွာစွာလေချောင်းတိုက်ခိုက်မှုအပေါ်ရှုံချကြောင်းလူခွင့်ရေးဆိုင်ရာဝန်ကြီးဌာနကကြေညာချက်ထုတ်ပြန်လိုက်တဲ့သတင်းမှာစကိုင်းတိုင်းကံဘလူမြို့နယ်မလဲတိုက်နယ်ကပစီကြီးကျွာကိုအကြမ်းဖက်စစ်တပ်ရဲ့ဆိုးရွားစွာလေကြောင်းတိုက်ခိုက်မှုအပေါ်ရှုတ်ချကြောင်းထုတ်ပြန်ချက်ကိုအမျိုးသားညီညွတ်ရေးအစိုးရလူ့ခွင့်ရေးဆိုင်ရာဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်။ထုတ်ပြန်ချက်ထဲမှာဧပြီလ17ရက်မနက်7နာရီခန့်မှာအကြမ်းဖက်စေအိုစုရဲ့ဂျက်လီရင်တွေနဲ့ရဟတ်ရင်တွေကကံဘလူမြို့နယ်ပစီကြီးကျွာမှာရှိတဲ့အယက်သားအများအပြားစုဝေးရာနေရာကိုဘုံကျဲတိုက်ခိုက်တာနဲ့စက်တနတ်တွေနဲ့ပြစ်ခတ်တာတွေကျူးလွန်ခဲ့ကြတယ်လို့ဖော်ပြထားပါတယ်။ဒီဖြစ်စဉ်အတွင်းမှာအမျိုးသမီးနဲ့ကလေးတငယ်တွေအပါအဝင်အယက်သားအနည်းဆုံး53ဦးသေဆုံးခဲ့ပြီးတော့ထိခိုက်ဒဏ်ရာရရှိသူအများအပြားကိုလည်းဆက်လက်စီစဉ်နေဆဲဖြစ်တယ်ဆိုတာနဲ့ကနဦးသေဆုံးမှုအရေအတွက်ဟာဆက်လက်မြင့်တက်ဖွယ်ရာရှိပြီးတော့တပ်ဖြတ်ခံရသူတချို့ရဲ့ရုပ်အလောင်းတွေကအလွန်ဆူရွားစွာထိခိုက်ပျက်စီးနေလို့ခွဲခြားလို့ပင်မဖြစ်နိုင်ဘူးလို့ဖော်ပြထားပါတယ်လူခွေဆိုင်ရာဝန်ကြီးဌာနအနေနဲ့ကံမလူမျိုးနယ်ကပြည်သူများတေဆုံးသူများနဲ့ရင်ဆိုင်ချုပ်တွေ့ကြရသူတွေရဲ့မိသားစုဝင်များမိတ်ဆွေများနဲ့ထတ်တူဝမ်းနဲ့ကြည်ကွဲရတယ်လို့ဖော်ပြထားပါတယ်။ဒါအပြင်အကြမ်းဖက်ဆေးအုပ်စုအနေနဲ့အာဆီယံခေါင်းဆောင်တွေနဲ့ကုလလုံခြုံရေးကောင်စီရဲ့စဉ်ဆက်မပြတ်ရှုံချမှုတွေကိုမျက်ကွယ်ပြုလျက်မြန်မာပြည်သူတွေအပေါ်အကြမ်းဖက်မှုပုံမှုဆွေးရစွာကျူးလွန်နေလျက်ရှိကြောင်းလေချောင်းမှယခုကဲ့သို့ပူရဲတိုက်ခိုက်မှုတွေကဖော်ပြလျက်ရှိတယ်လို့ဆိုထားပါတယ်ပြည်သူတွေကိုလေချောင်းကတိုက်ခိုက်တာတွေရပ်တန့်ပြီးတော့ကုလလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုလိုက်နာဖို့အကြမ်းဖက်စစ်တပ်ကိုတရိပ်ပေးလိုက်တဲ့တရင်ကိုလည်းတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်ကောင်စီအနေနဲ့အရက်သားတွေပေါ်ပစ်မှတ်ထားတိုက်ခိုက်တာတွေအဆုံးသတ်ပြီးတော့ကုလလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်2669ကိုလိုက်နာဖို့အတွက်ကုလထွေထွေအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်ကတောင်းဆိုလိုက်ပါတယ်။စကိုင်းတိုင်းကံဘလူမှာအကြမ်းဖက်စစ်တပ်ကလုပ်ခဲ့တဲ့လေချောင်းတိုက်ခိုက်မှုအတွက်တော်ဝင်ယူရမယ်လို့သူကဧပြီလ12ရက်နေ့မှာထုတ်ပြန်လိုက်တာပါအကြမ်းဖက်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုအတွင်မှာတေဆုံးခဲ့သူတွေအတွက်ထိခိုက်ကြေကွဲရပြီးတော့စေကူတာဖို့လိုအပ်နေသူတွေကိုစေကူတာခွင့်ပေးဖို့လဲသူကတောင်းဆိုထားပါတယ်ဧပြီလ17ရက်မနက်ပိုင်းကစကိုင်းတိုင်းကံဘလူမြို့နယ်ပစီကြီးကျွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်မှုပြုလုပ်ခဲ့တဲ့အတွက်အမျိုးသမီးနဲ့ကလေးငယ်တွေအပါအဝင်ပြည်သူအများအပြားတေဆုံးခဲ့ရတာပါအဲ့ဒီပြစ်ခတ်တိုက်ခိုက်မှုကြောင့်အ ਨੇ ဆုံးပြည်သူ50ကျော်တိဆုံးပြီးတော့လူတရာနီပါထိကိုက်ဒဏ်ရာရရှိခဲ့တာကြောင့်ဒဏ်ရာရရှိသူတွေကိုကုညီဆောင်ရွက်ပေးနေသူတွေကိုလည်းအကြမ်းဖက်စစ်တပ်ကဧပြီလ17ရက်နေ့ညနေ9နာရီခွဲမှာထပ်မံပြီးတော့တိုက်လေရင်နဲ့ပြစ်ခတ်တိုက်ခိုက်ခဲ့ပါသေးတယ်နောက်ထပ်အနေနဲ့ရေမဘဲမှာတက်ဆွဲနေတဲ့အကြမ်းဖက်စစ်တပ်အမှတ်28ရဲတပ်ရင်းကပစ်လိုက်တဲ့လက်နက်ကြီးထိမှန်ပြီးတော့ကလေးငယ်တအူတေဆုံးတဲ့တရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရေမဘဲမြို့နယ်မုံရွာပသိန်းကာလမကြီးဘေးမှာရှိတဲ့အကြမ်းဖက်စစ်တပ်အမှတ်28ရဲတပ်ရင်းကပစ်လိုက်တဲ့လက်နက်ကြီးထိမှန်ပြီးတော့ကလေးငယ်တအူတေဆုံးခဲ့တယ်လို့ရေမဘဲမြို့နယ်သတင်းမှန်ပြန်ကြားရေးကနေသိရပါဗျ။အကြမ်းဖက်စစ်တပ်လက်ပါစီအမှတ်28ရဲတပ်ရင်းဟာ၎င်းတို့တရှိရနေရာကနေအနီးနားမှာရှိတဲ့ကြေးရွာတွေဘက်ကို3ညဇက်တိုင်လက်နက်ငယ်တွေ40မမရီနဲ့လက်နက်ကြီးတွေအသုံးပြုပြီးတော့ပစ်ခတ်နေပါတယ်။ဧပြီလ12ရက်မနက်တနာရီ20မိနစ်ခန့်မှာတော့အဲ့ဒီအကြမ်းဖက်စစ်တပ်လက်ပါစီအမှတ်28ရဲတပ်ရင်းအတွင်းကပစ်ခတ်လိုက်တဲ့လက်နက်ကြီးဟာရဲတပ်ရင်းနဲ့တမိုင်ကန်သာကွာတဲ့ရွှေပေကုန်းကြေးရွာတွေကနေအိမ်အတွင်းကိုကျရောက်ပောက်ကွဲခဲ့တာပါ။ညအချိန်မတော်လက်နက်ကြီးကြရောက်ပောက်ကွဲမှုကြောင့်နေအတွင်းအိပ်ပျော်နေတဲ့12နှစ်အရွယ်လူငယ်အမျိုးသမီးတဦးသေဆုံးခဲ့ပြီးတော့အသက်80အရွယ်တက်ကြီးရွယ်ဦးအမျိုးသမီးတဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့အမှတ်28ရဲတပ်ရင်းဟာကျင်းနီထုတ်လုပ်ရေးတရုတ်ကုမ္ပဏီတွေကိုကင်းစောက်ပေးနေတဲ့အဖွဲ့ဖြစ်ပြီးတော့အဲ့ဒီရှိကဖြတ်သွားသူမှန်သမျှကိုအကြမ်းဖက်အတင်းအဓမ္မငွေကြေးကောက်ခံမှုတွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်ဧပြီလ17ရက်ည9နာရီကမုံရပသိန်းကားလမ်းမကြီးပေါ်ကိုဆိုင်ကယ်စီးလာတဲ့လူငယ်တအူးကိုလည်းအဲ့ဒီအကြမ်းဖက်လက်ပါစီရဲတပ်ရင်းကတနက်နေ့အချက်ပေါင်းများစွာပစ်ခတ်ခဲ့တာကြောင့်ရဘတ်ပေါင်းကြီးထိမှန်ပြီးတော့ပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီရဲတပ်ရင်းနဲ့အနီးနားကျေးရွာကဖျက်သွားတဲ့ဆိုင်ကယ်ကားမှန်သမျှညအချိန်မတော်သွာလာခရင်လဲလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်မှုတွေဆက်လက်ပြုလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ပ
ပြည်သူတွေအနေနဲ့လည်းအကြမ်းဖက်စစ်တပ်နဲ့သူတို့ရဲ့လက်အောက်ခံရဲတွေရဲ့အနိုင်ကျင့်ဗိုလ်ချုပ်မှုတွေကနေကင်းလွတ်အောင်တတိထားပြီးတော့နေကြဖို့ရင်းမပင်မြို့နယ်သတင်းမှန်ပြန်ကြားရေးကတတိပေးပြောကြားထားပါတယ်အခုနောက်ဆုံးအနေနဲ့လူလူဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးပါမယ်။ပဲခူးတိုင်းကျိုးပင်ကောင်းမြို့နယ်မှာကျိုးပင်ကောင်းမြို့နယ်ဘာကတာចောင်းသားတွေကဥဆောင်ပြီးတော့အကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြလှုပ်ရှားမှုကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။တော်လှန်ចောင်းသားတွေကဖက်စစ်ရွေးကောက်ပွဲတပိတ်မှာဖက်ဒရယ်လမ်းကိုရဲရဲရှောက်ဆိုတဲ့စကားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တပ်ကြာရှုံးရေးလှုံ့ဆော်မှုပြုလုပ်ခဲ့ပါတယ်။ကရင်ပြည်နယ်ကျိုင်းစိတ်ကြီးမြို့နယ်မှာတော်လန့်ចောင်းသားတွေကပြည်သူတွေကိုတော်လန့်တကြံပြုလုပ်ဖို့အတွက်ဆန္ဒပြလှုပ်ရှားမှုတစ်ခုပြုလုပ်ခဲ့ပါတယ်။တော်လန့်ចောင်းသားတွေကသွေးစွန်းတကြံဆိုတဲ့စကားနဲ့ဆန္ဒပြတည်ယုံဖို့မှုတွေပြုလုပ်ပြီးအကြမ်းဖက်စစ်ကောင်စီကပြုလုပ်မဲ့တကြံအစီအစဉ်မှာပြည်သူတွေမပါဝင်ဘဲစန့်ကျင်ကြဖို့အတွက်တောင်းဆိုထားပါတယ်။ရန်ကုန်မြို့တနီယာမှာတော့တော်လန့်လူငယ်တွေကအကြမ်းဖက်စစ်တပ်စန့်ကျင်ရေးလှုံ့ဆော်တဲ့ဆန္ဒပြလှုပ်ရှားမှုတစ်ခုပြုလုပ်ခဲ့ပါတယ်။ဆန္ဒပြလှုပ်ရှားမှုကိုတော့ YRF ကပြုလုပ်ခဲ့တာဖြစ်ပြီးလူကုထရတစ်ခုမှာတရွာလုံးမီးလောင်နေတာကိုဘာလို့ကနေလာလဲဆိုတဲ့စကားကိုချိတ်ဆွဲခဲ့ပါတယ်။ရင်းမဲ့ပင်မြို့နယ်မြောက်ချမ်းဆင်ယနာရှင်စံကြီးတပိတ်အင်အားစုကဒီကနေ့မှချမ်းဘတ်စစ်တပ်ကြရှုံရေးအာရုံဦးတပိတ်ပြုလုပ်ခဲ့ပါတယ်။တော်လှန်ပြည်သူတွေကနိုင်ငံရေးကိုခွေးတူပေါက်ကဝင်ရင်ခွေးပဲဖြစ်နိုင်မယ်ဆိုတဲ့စကားကိုကင်ဆယ်ပြီးတော့ဆန္ဒပြခဲ့ပါတယ်။တကရာဧပြီလ12ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းသာပါစေကြောင်း PPTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းနဲ့မြန်မာပြည်အစိုးရပြည်သူ့ကော်မတီတမတော် PDF တက်တာတွင်လည်းပြည်သူလူထုတို့ရဲ့အရှိန်အဟုန်များလာတော့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မຫນွေဦးလေးပြပါ။ဒုတလင်းမျိုးမှထွက်လာသောစစ်ကြောင်းပြစ်ခတ်တိုက်ခိုက်ရခံရတဲ့သတင်းတင်ဆက်ပါမယ်။စကိုင်းတိုင်းဒုတလင်းမျိုးနယ်ဇီးတော်ရွာနှင့်ရွာသစ်ရွာအကြားတွင်တိုက်ပွဲဖြစ်ခဲ့ကြောင်းမုံရွာခရိုင်တရင်တက်ကထုတ်ပြန်ပါတယ်။ဧပြီလ10ရက်နေ့နက်9နာရီခန့်ကဘူတလင်းမြို့မှမုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်ဘက်သို့ခြေလျင်ထွက်လာသောအကြမ်းဖက်စစ်သား80ခန့်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များမှတိုက်ခိုက်ခဲ့ရာအပြန်အလှန်ဖြစ်ခတ်တိုက်ခိုက်ပွဲဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်သားများထိခိုက်သေးဆုံးမှုမသိရသေးကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရတာပါဆက်လက်တင်ဆက်မှာကထီလင်းတွင်စက္ကစကင်းကိုရုတ်တရက်ခြုံခိုတိုက်ခိုက်မှုကြောင့်စစ်သား2ဦးသေဆုံးတဲ့တွင်မှာမကွေးတိုင်းထီလင်းမြို့နယ်ရွှေအောင်သာအထိုင်တက်ဤအရှိတ်တာဝါတိုင်းအနီးတပင်ပေါ်တွင်လင်းစင်ထိုးကင်းဆောင်နေသောအကြမ်းဖက်စစ်သား2ဦးကိုအနီးကပစ်ခတ်တိုက်ခိုက်ခဲ့ရာ2ဦးစလုံးသေဆုံးသွားကြောင်း YRA ထီလင်းတပ်ဖွဲ့ကဆိုပါတယ်ဧပြီလ9ရက်နေ့နေ့လယ် 7:15 မိနစ်ခန့်ကအဆိုပါစစ်သား2ဦးကိုဂံကောခရိုင်တရင်15တပ်ခွဲ3 YRA ထီလင်းတပ်ဖွဲ့ဝင်4ဦးကချောင်းမြောင်းပစ်ခတ်ခဲ့ရာတဦးမှာမြေပြင်ထိပ်ပြုတ်ကျသေဆုံးက2ဦးမှာတပင်ပေါ်၌ဘောင်းမီနှင့်တကိုင်းညီပြီးတွဲလောင်းရဲ့အနေထားအဖြစ်သေဆုံးသွားခြင်းဖြစ်ကြောင်းသိရှိရပါသည်အဆိုပါတိုက်ခိုက်မှုအတွင်အချာကင်ပုံးစစ်သားများကလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်ခဲ့ပြီးရွှေအောင်သာအထိုင်တပ်မှလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့တော်လဲကြီးသူကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရတာပါတောင်တာမြို့နယ်တပင်ကန်ကျေးရွာအုပ်ချုပ်ရေးမှုနှင့်အပေါင်းအပါ2ဦးလိုက်ပါလာသောကားကို PDF ကတိုက်ခိုက်မှု3ဦးသေဆုံးပြီးလက်နက်3လက်သိမ်းဆည်းရမိတဲ့သတင်းတင်ဆက်ပါမယ်မန္တလေးတိုင်းတောင်တာမြို့နယ်တပင်ကန်ကြီးရွာအုပ်ချုပ်ရေးမှုနှင့်အပေါင်းအပါ2ဦးစုစုပေါင်း3ဦးလိုက်ပါသောကားကိုညောင်ဦးမြင်းချန်လန်းရှိကြောစီတမိုက်တာအကြားတွင် PDF ကတိုက်ခိုက်ခဲ့ရာအုပ်ချုပ်ရေးမှုနှင့်အပေါင်းအပါ2ဦးသေဆုံးပြီးလက်နက်3လက်ရရှိကြောင်းမြင်းချန်ခရိုင်အမှတ်3တရင်ကထုတ်ပြန်ပါသည်ဧပြီလ10ရက်နေ့တွင်တပင်ကန်ကြီးရွာအုပ်ချုပ်ရေးမှုနှင့်အပေါင်းအပါ2ဦးလိုက်ပါလာသောကားကိုလမ်းခရီးတွင်ကြားဖြတ်တိုက်ခိုက်ရာ action car စစံတိုက်ခိုက်နိုင်ခဲ့ပြီးကားမှာတိမ်မှောက်သွားကြောင်းတပင်ကန်ကျေးရွာအုပ်ချုပ်ရေးမှူးနှင့်အပေါင်းပါ2ဦးစုစုပေါင်း3ဦးစလုံးရှင်းလင်းနိုင်ခဲ့ပြီး၎င်းတို့ကင်ဆောင်သည့်ကားပိုင်း3လက်ကိုတင်ဆက်ရမိကြောင်းသိရှိရပါသည်
နောက်ဆုံးအနေနဲ့မတ္တရာရှိစစ်တပ်စစ်ကြောင်းကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်တဲ့သတင်းတင်ဆက်မှာပါမန္တလေးတိုင်းမတ္တရာမြို့နယ်အကြမ်းဖက်စစ်တပ်စစ်ကြောင်းကိုဒရုန်းဖြင့်ပုံကျဲတိုက်မိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းနေဆိုးမြေအောက်တော်လန်ရေးတပ်ဖွဲ့ကထုတ်ပြန်ပါတယ်ဧပြီလ17ရက်နေ့နနက်8:00ခန့်တွင်မတ္တရာမြို့နယ်ကြောက်စဲလေးကျေးရွာဘက်မှဒဏ်ရာရသေဆုံးစစ်သားအလောင်းများကိုတယ်ဆောင်ပြီးကင်းကျေးရွာကိုပြန်လာသည့်စစ်သက်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ပြီးဒရုန်းလေးစီးဖြင့်တိုက်ခိုက်ခဲ့သောကြောင့်စစ်သား5ဦးသေဆုံးခဲ့ကာ12ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းဆိုပါတယ်ဧပြီလ9ရက်နေ့ကလည်းမတ္တရာမြို့နယ်ကြောက်စဲလေးရွာရှိအကြမ်းဖက်စစ်တပ်စစ်ကြောင်းကိုဒရုန်းဖြင့်ပုံကျဲပြီးမိုင်းဆွဲတိုက်ခိုက်ခြင်းကြောင့်စစ်သား5ဦးသေဆုံးခဲ့ကြောင်းသိရှိရပါတယ်ရှင်ตุนี Public Voice TV Zolan Voice TV Take Why to Tom No Awareness Program Pan Hong Wa Kung Ke Kamin Khan Bi Hi Nung Kalina Lung Sim Chidam Lo Mi Nam Le Makai Ki Kum Hanga Tu Kalina Lung Sim Chidam Mi Nam Le Makai Chi Thulu To Thu To Ki Kum Ni Makai hoi nga na dingin mi pi te mi mal lung sim achidam phot phot ding akisam na higi ge hi sepna bolna gelna khat peu pewa he na thang pai na khasian na bek to akito son lai teng pen ilung sim te achidam nai lo a hi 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 lung sim liam ma pen ahun lapin ikibol keile ahang ahangin akilo to to thailai hi mi malle mi nam sung lung sim mei mate adam ki thei na ding in ahuam pi in mi pil te ge na a zatui nam nga a hi thubul pi nga to ki bol kul hi khanna a thuman thudik thuman thudik de na lungul na le tua a ding chidam taka na sep na a hi hi ni na a lung sim hoi nei na lung sim chidam na kha chidam na vilvel inei ding thupi ma ma hi thum na a lung muang takin i om thei na agwal zo khat pe om le e agwal lel ki sapa chi te pe lung sim bit lo na nam khat a hi hi lung sim pum pi bit na inei ding thupi ma ma hi lina a aiteng ki utleng mi muda pa ding chi dan hilowa kim le pam mi nam tuam tuam to ki khol siam na a hi hi nga na a lung sim mei ma adam na ding han chiam ko hi hi thu te sik sanin nei lem ki dam ki ding hi mi mal lung sim chi dam le mi nam sung chi dam ding a hi hi democracy to kalsuan na mun le gamte adiak diaka makai ding pen mi pi te tel a hi manin mi pi lung sim chidam ding thupi zolai hi toa hi keile lung sim chidam lo mi pi te in gama ding makai hoi kitel hia zo lo ding hi mi mal lung sim le mi nam chidam na dung zu yin makai hoi le makai gina lo piang koi koi thei a hi na gal mu thei na ding le hi dan din mun mu zia zong na om gi ge a hi na akithei sak nuam hi hang lungdam zolan voice tv pan ke kamin khat pi hi mai kala ki mukik ni ဒီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါတယ်။ဒီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကိုအားပေးကြသူများအားလုံးပဲမင်္ဂလာပါရှင်။ယခုလက်ရှိမှာကျွန်တော်တို့မြန်မာပြည်သူပြည်သားတွေဟာနိုင်
ိုင်ငံရေး၊စီးပွားရေး၊လူမှုရေးစတဲ့အဖက်ဖက်ကအဆင်မပြေမှုတွေကြောင့်စိုးရိမ်ပူပန်မှုတွေကိုအရင်ကထပ်ပိုးပြီးတော့တွေ့ကြုံခံစားနေကြရပါတယ်။ဒါကြောင့်ဒီနေ့မှာတော့ anxiety လို့ခေါ်တဲ့ကျွန်တော်တို့ရဲ့စိုးရိမ်ပူပန်တတ်တဲ့စိတ်နဲ့ပတ်သက်ပြီးသိထားတဲ့အချက်အလက်တွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အားလုံးနားထောင်ကြဖို့ဖိတ်ခေါ်ပါတယ်။စိုးရိမ်ပူပန်ခြင်းဆိုတာကကိုယ့်ရဲ့ကြောက်စိတ်နဲ့အတူဖြစ်ပေါ်လာတဲ့စိတ်မသက်မသာဖြစ်စေတဲ့ခံစားချက်တစ်ခု။ဒါမှမဟုတ်ဒီအနေနဲ့တခုခုနဲ့ရင်ဆိုင်ရတဲ့အခါကျွန်တော်တို့ခန္ဓာကိုယ်ရဲ့တဘာဝအလျောင်းတုံ့ပြန်မှုတခုဖြစ်ပါတယ်။ကျွန်တော်တို့ရဲ့နေစဉ်ဘဝမှာစိုးရိမ်ပူပန်မှုဆိုတာကအနည်းနဲ့များတော့ရှိတတ်ကြပါတယ်။စိုးရိမ်ပူပန်မှု anxiety ကိုဖြစ်ပေါ်စေတဲ့အကြောင်းရင်းတွေအများကြီးရှိပါတယ်။မျိုးရိုးလိုက်ခြင်းကနေဖြစ်တတ်ပါတယ်။စိတ်ဖိစီးတဲ့ဖြစ်ရပ်တွေကြုံတွေ့ရတဲ့အခါမှာလည်း anxiety ဖြစ်ကြပါတယ်။ဥပမာဆိုရင်စာမေးခွဲဖြေဆိုရတဲ့အခါလုပ်ငန်းခွင်အစ်ကိုပြောင်းရွှေ့ရတဲ့အခါကိုချစ်ခင်ရတဲ့သူတယောက်ယောက်ကိုဆုံးရှုံးလိုက်ရတဲ့အခါမျိုးမိသားစုချင်းဖြစ်ဖြစ်ကိုယ့်ရဲ့လက်တွဲပေါ်တငယ်ချင်းနဲ့ဖြစ်ဖြစ်လူတဦးနဲ့တဦးဆက်ဆံရေးအဆင်မပြေတဲ့အခြေအနေတွေမှာစိုးရိမ်ပူပန်မှုတွေဖြစ်ပေါ်လာတတ်ပါတယ်။နာသားရှည်ယောဂဖြစ်တဲ့နှလုံးယောဂတဲ့တွေ၊တန်ဆာဝေဒနာရှင်တွေ၊ဘန်းနာရင်ကျက်လူနာတွေမှာသူတို့ရဲ့ကျန်းမာရေးမကောင်းမှုတွေအတွက်ကြောင့်စိုးရိမ်ဒုက္ခတွေများနေတတ်ပါတယ်။နောက်တစ်ခုကတော့အရက်၊ဆေးလိမ့်၊မူရစ်ဇေဝါအလွန်အကျွံသုံးဆွဲခြင်းမှာဒီနေရာမှာစိုးရိမ်ပူပန်စိတ်တွေရှိလို့အရက်ဆေးလိပ်တွေတောက်တဲ့အခုနောက်ပိုင်းဆိုရင်မူရစ်ဆေးဝါးတွေကလည်းလွယ်လွယ်ကူကူရနေတော့ပုံမိုးသုံးဆွဲလာကြပါတယ်။ဒါတွေကိုသုံးလိုက်တောက်လိုက်ပြီးတော့ anxiety တွေကပိုဆိုးလာမျိုးလည်းဖြစ်တတ်ပါတယ်။ Overactive thyroid လို့ခေါ်တဲ့ thyroid hormone အထုတ်များခြင်းယောဂဖြစ်တဲ့လူနာတွေမှာလည်း anxiety ရဲ့လက္ခဏာတွေတွေ့ရနိုင်လို့ဒီလက္ခဏာတွေတွေ့ရင်အထူးဂရုစိုက်တင်ပါတယ်။ဒီနေရာမှာစိုးရိမ်ပူပန်တတ်တဲ့စိတ်ကကျွန်တော်တို့ရဲ့ပုံမှန်စိတ်အခြေအနေတစ်ခုလည်းဖြစ်တာကိုသိကြမှာပါဒီလိုစိုးရိမ်စိတ်ရှိလို့ဒါလုပ်ငန်းကိစ္စတွေဆောင်ရွက်တဲ့အခါမှာသေချာဂရုတစိုက်ဆောင်ရွက်ဖြစ်ပြီးကောင်းမွန်တဲ့အောင်မြင်တဲ့ရလဒ်တွေကိုရရှိကြပါတယ်ဥပမာအားဖြင့်စာမေးခွဲဖြေဆိုဖို့အတွက်စိုးရိမ်ပူပန်စိတ်ရှိတဲ့အခါစာအုပ်သေချာလုပ်ဖြစ်ပြီးတော့အမှတ်ကောင်းကောင်းရလာတာမျိုးပေါ့ဒါပေမဲ့စိုးရိမ်ပူပန်တတ်တဲ့စိတ်ကလိုအပ်တာထက်ပိုများသွားမယ်ဆိုရင်တော့စိုးရိမ်ပူပန်မှုလွန်ကဲခြင်းနဲ့ရင်ဆိုင်ရပြီးကိုယ့်ရဲ့တနေ့တာလုပ်ငန်းဆောင်တာတွေကိုပါထိခိုက်လာနိုင်စေပါတယ်။အခုလိုကာလမှာဆိုရင်တော့ဥဆက်ယောဂဖြစ်နေရရဲ့အာနာသိမ့်ခံရပြီးနောက်ပိုင်းနိုင်ငံရေးမတည်ငြိမ်မှုတွေဖြစ်ပြီးအဖက်ဖက်ကပြိနေဒုက္ခပေးခံနေရတာတွေကြောင့်ရနောက်ဆက်တွဲအနေနဲ့စီးပွားရေးကျက်တဲလာတာတွေကြောင့်ရကျွန်တော်တို့မြန်မာပြည်သူပြည်သားအများစုဟာစိုးရိမ်ပူပန်ခြင်းကိုလွန်လွန်ကဲကဲခံစားနေကြရပါတယ်။ဒီအခြေအနေတွေမှာကိုယ်စိတ်ခံစားချက်ကိုတိကျမကင်တွဲမဖြေရှင်းနိုင်မှုဆိုရင်တော့နောက်ဆက်တွဲအနေနဲ့anxiety disorder လို့ခေါ်တဲ့စိုးရိမ်မှုလွန်ကဲယောဂ panic attack ဖြစ်တဲ့ကြောက်စိတ်လွန်မှုခြင်း hyperventilation လို့ခေါ်တဲ့အသက်ရှူမြန်ခြင်းတွေကိုခံစားရလာနိုင်မှာဖြစ်ပါတယ်ဒီလိုစိုးရိမ်ပူပန်မှုလွန်ကဲလာတဲ့အခါမှာတော့စိတ်ပိုင်းဆိုင်ရာသာမကရုပ်ပိုင်းဆိုင်ရာထိခိုက်မှုတွေကိုပါခံစားလာရမှာဖြစ်ပါတယ်ရုပ်ပိုင်းဆိုင်ရာလက္ခဏာတွေအနေနဲ့ပင်ပန်းနွမ်းနယ်ခြင်းခေါင်းကိုက်ခြင်းကြွက်သားများတောင့်တင်းခြင်းနှလုံးခုန်မြန်ခြင်းအသက်ရှူမြန်ခြင်းခြေလက်များထုံကျင်၍အသားထဲမှစူးစူးသလိုခံစားရခြင်းချွေးထွက်များခြင်းအိပ်မပျော်ခြင်းအိမ်မဆူများမက်ခြင်းခရင်းကြောက်၍လယ်ပင်၌တစ်ဆူဆူခံစားရခြင်းရင်ဘတ်အောင်ခြင်းစတဲ့လက္ခဏာတွေကိုခံစားရမှာဖြစ်ပါတယ်။စိတ်ပိုင်းဆိုင်ရာလက္ခဏာတွေအနည်းငယ်ကတော့စိတ်ထိခိုက်လွယ်ခြင်း၊စိုးရိမ်ပူပန်မှုလွန်ကဲလာခြင်း၊စိုးရိမ်ပူပန်ခြင်းမှတဆင်ကြောက်စိတ်လွန်ကဲလာခြင်း၊ဒေါသထွက်လွယ်ခြင်း၊အာရုံစူးစိုက်မှုလျော့နေခြင်းစတဲ့လက္ခဏာတွေကိုခံစားရလာနိုင်ပါတယ်။ခုနကပြောခဲ့တဲ့လက္ခဏာတွေပေါ်လာပြီဆိုရင်တော့စိုးရိမ်ပူပန်မှုတွေကိုလျှော့ချဖို့လိုအပ်လာပါပြီ။ဒီလိုလျှော့ချဖို့ကြိုးစားတဲ့နေရာမှာ self help လို့ဆိုတဲ့မိမိသားလေးအဓိကကုစားနိုင်သူဖြစ်တယ်ဆိုတာကိုလည်းသိမှတ်ထားရပါမယ်။ပထမဦးဆုံးကိုခံစားရတဲ့စိုးရိမ်ပူပန်မှုရဲ့အရင်းမြစ်ကိုကိုယ်တိုင်စမ်းစစ်ဖြေရှာဖို့ကြိုးစားပါ။ကိုရင်ဆိုင်ရတဲ့တောကစိုးရိမ်ပူပန်မှုတွေကိုရှင်းရှင်းလင်းလင်းမြင်နိုင်ဖို့စိတ်ကိုအရင်လျှော့ချပြီးတည်ငြိမ်အောင်လုပ်ဆောင်ရမှာဖြစ်ပါတယ်။စိုးရိမ်ပူပန်မှုရောက်အောင်ဆိုပြီးတော့စိလေအရက်တောက်တာတွေကကိုခံစားနေရတဲ့တောကတွေစိုးရင်ပူပန်မှုတွေကိုတခဏတာတာပျောက်ွယ်သွားရုံပဲတတ်နိုင်ပါတယ်။ဒါတွေတုံးဆွဲခြင်းရဲ့နောက်ဆက်တွဲအနေနဲ့ကျန်းမာရေးထိခိုက်လာတာမျိုးနဲ့ပိုဆိုးတဲ့စိတ်ရောဂါအခြေအနေတွေကိုသာဖြစ်စေနိုင်လို့အရက်စိလေမူရစ်ဇေဝတုံးဆွဲမှုကိုတတ်နိုင်သမျှရှောင်ကျဉ်ဖို့ထပ်ပြီးတော့အကြံပြုလိုပါတယ်။အထူးကြံပေးလိုတာကတော့စိုးရင်ပူပန်မှုတွေစိတ်ဖိစီးမှုတွေဖြစ်ပေါ်လာပြီဆိုရင်တယောက်တည်းမနေပါနဲ့။ယင်းချစ်ခင်တဲ့သူတွေနဲ့စကားပြောပြီးကိုယ့်ရဲ့ခံစားချက်တွေကိုမျှဝေပါ။ပြည့်ပြည့်စုံတဲ့လူတယောက်ဖြစ်ဖို့ကိုယ့်ကိုယ်ကိုအလွန်အကျွံတောင်းအားမပေးမိပါစေနဲ့။နေ့စဉ်ဘဝမှာအကောင်းမြင်စိတ်နဲ့အတူပ
ပစ္စုပန်မှာရှင်သန်ဖို့လဲကြိုးစားတင်ပါတယ်။တဲမာရဲ့နေထိုင်မှုပုံစံ healthy lifestyle ဖြစ်အောင်ကြိုးစားနေထိုင်မှာကိုယ်နဲ့တက်တဲ့စာအုပ်ဖတ်တာ၊တခြင်းနှားထောင်တာ၊ဝါသနာပါတဲ့အလုပ်လေးတွေဥပမာအားဖြင့်ကြည်စွဲတာ၊ချီထိုးတာ၊တပင်းဆိုင်တာ၊နှင်းချက်တာမျိုးတွေကိုလည်းလုပ်ကြည့်စေချင်ပါတယ်။မိမိရဲ့စိတ်ရောကိုယ်ပါအနာယူဖို့အတွက်ကိုယ်တိုင်လိုက်လုပ်လို့ရတဲ့နည်းလမ်းလေးတွေကိုလည်းဆက်ပြီးတော့ပြောပြပေးသွားပါမယ်။ပထမအချက်အနေနဲ့စိတ်ညစ်တဲ့နေရာမှာနှလုံးမ
တခုချင်းစီပေါ်မှာအယုံဆိုင်ပြီး10စက္ကန့်ခန့်တောင်းထားပါ။အဲဒီနောက်10စက္ကန့်ခန့်ပြန်ပြီးတော့ဖြေလျှော့ပါ။နှစ်ဖူးကြွတာဆပြီးတော့ခြေချောင်းလေးတွေအထိအချိန်ပေးပြီးလေ့ကျင့်လို့ရပါတယ်။ဒုတိယဆင့်အနေနဲ့ဝင်လေထွက်လေကိုအယုံပြုပါ။ဖြည်းဖြည်းနဲ့မမှန်ရှူသွင်းရှူထုတ်လုပ်ပါ။ငြိမ်သက်နေတဲ့အခိုက်အတန့်မှာစိတ်ကိုအနာပေးဖို့ relax လို့ကိုယ်ပါတာကိုတူတူလေးရည်ရွယ်ကြည့်ပါ။အတွေးတွေဝင်လာပြီးဆိုရင်တတိလေးနဲ့အတိမတ်ပြုပြီးဒီအတွေးတွေကိုထွက်ခွာခွင့်ပေးလိုက်ပါ။အဲ့ဒီအခိုက်အတန့်လေးမှာမိမိခံစားနေရတဲ့စိတ်ဖြစ်စီမှုတွေလျော့ပါပြီးစိတ်ရောကိုယ်ပါတတောင့်တတဖြစ်သွားပါလိမ့်မယ်။ဒီနည်းလမ်းတွေကိုနေ့စဉ်မိနစ်20ခန့်အချိန်ပေးပြီးလေ့ကျင့်သင်ပါတယ်။စိုးရိမ်ပူပန်မှုတွေလွန်ကဲလာတဲ့အခါမှာထပြီးပြုလုပ်တာထက်နေ့စဉ်10မိနစ်ခန့်အချိန်ပေးပြီးအလေးကျင့်လုပ်သွားရင်ပိုပြီးတော့အကျိုးရှိနိုင်ပါတယ်။အရှိမပြောပြသွားတဲ့နီလန်းတွေလောက်ကြည့်ပေးမယ်လေအစင်မပြေဘူး။ကိုမအလုံးမင်းစိတ်ပူပန်တော့ကရောက်နေရပြီ။ကိုရဲ့နေ့စဉ်ဘဝကိုစတင်ထိခိုက်လာပြီဆိုရင်တော့အကူအညီရယူဖို့တုံ့ဆိုင်မနေသင့်ပါဘူး။စိတ်ကျန်းမာရေးပညာရှင်တွေဆရာဝန်တွေနဲ့ပြသတိုင်ပင်ဆွေးနွေးပြီးလိုအပ်လာရင် psychotherapy လို့ခေါ်တဲ့စိတ်ကုတုံကုသမှုခံယူတာ၊ဆေးဝါးစိတ်ငြိမ်စေအကူအညီရယူတာတွေကိုဆောင်ရွက်ရမှာဖြစ်ပါတယ်။လူနာတွေအနေနဲ့ဆရာဝန်ညွှန်ကြားချက်အတိုင်းဆေးကိုတောက်တင်ပါတယ်။စေအာနီတင်ရဖို့ကလည်းအချိန်တစ်ခုယူရတာမို့ချက်ချင်းစေးတော့ချက်ချင်းတက်တာရမယ်လို့ယူဆထားလို့မရပါဘူး။ဆရာဝန်ညွှန်ကြားချက်အတိုင်းတည်ဆောက်နိုင်နိုင်ရပါမယ်။ကိုမိသားစုဝင်ဒါမှမဟုတ်မိတ်ဆွေအပေါင်းတင်ဒါမှမဟုတ်တငယ်ချင်းတယောက်ယောက်ကတာမန်ထက်ပိုပြီးစိုးရင်ပူပန်နေတာကိုစတင်သတိထားမိပြီဆိုရင်တော့လစ်လျူရှုမထားပဲဘေးမှာအတူရှိနေပေးခြင်းအကောင်းဘက်ကတွေးပြအောင်စကားပြောပေးခြင်းနဲ့စိတ်တက်တာရရအောင်ဂရုစိုက်ပေးလို့လည်းရပါတယ်။ဆွေးနွေးတိုင်ပင်ဖို့ကုသမှုခံယူဖို့လိုအပ်တဲ့လူတွေအတွက်အမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနကဖွင့်လှစ်ထားတဲ့တယ်လီကျန်းမာမှာကျွမ်းကျင်တဲ့ဆရာဝန်တွေနဲ့အွန်လိုင်းကနေတဆင့်အခမဲ့တိုင်ပင်ဆွေးနွေးနိုင်ပါတယ်။ခုလိုခက်ခဲတဲ့ကာလမှာအရင်အထက်ပိုပြီးထိရှားလွယ်တဲ့ကျွန်တော်တို့ရဲ့စိတ်ကလေးကိုဂရုစိုက်ဆောင်ရှောက်ကြဖို့တိုက်တွန်းလိုက်ပါတယ်နော်။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်ဒေါက်တာပန်ပန်ဖြစ်ပါတယ်။မြန်မာပြည်သူပြည်သားများအားလုံးစိုးရိမ်ပူပန်မှုကင်းဝေးပြီးစေရောကိုပါကျမ်းမာကြစီကိုဆူတောင်းပေးလိုက်ပါတယ်။စစ်အာဏာရှင်စနစ်အမြန်ဆုံးကြာဆုံးပါစေ။အရေးတော်ပုံအောင်ရမည်။ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်။ကျွန်တော်တို့ရဲ့ channel မှာကျမ်းမာရေးအသိပညာနဲ့ပတ်သက်တဲ့ video တွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ။ဒီနေဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နေဦးသူရဲ့ကောင်းတွေများစွာရှိပါတယ်နေဦးတော်လိုင်းရေးမှာခုရဲ့ရှင်သွေးတူဦးဒါမှမဟုတ်မိဘတူဦးဒါမှမဟုတ်ကိုယ့်ရဲ့အိမ်နောက်ဘက်တူဦးသားမုံလဲဆွေမျိုးသားချင်းအစရှိတဲ့ပြင်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူတို့အားလုံးကလည်းဒီဆုံးရှုံးမှုရဲ့အထွတ်စိတ်ထိခိုက်နာခြင်းခံစားကြရနာခြင်းခံစားနေလို့ပြီးပဲအသက်ပေးခဲ့ကြတဲ့လူသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အစဉ်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုသာအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့မျိုးဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံ့ရသူမိသားစုတွေအတွက်လဲတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့နွေဦးတော်လန်ရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့နွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်
အစီအစဉ်မှာတက်အားပြီးပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်တော်လိုင်းရဲ့အတွက်အသက်ပေးလူခဲ့တဲ့ຫນွေဦးသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်ပံ့တစုံတရာဖြစ်ဖို့တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နဲ့ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်ຫນွေဦးတော်လိုင်းရဲ့မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့NUG ကဘောင်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းရဲသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းရဲသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရဲ့ကြီးအပြီးမှာကွက်ကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးချာပါပဲ။တော်လိုင်းရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါ။အားလုံးရဲ့တောင်းပန်ပါ။ကြီးတော်ဘုံအောင်ပါ။လုံးချုံစွာအင်တာနက်အသုံးပြုခြင်း browsing ဆိုတာဘာလဲအရင်တုန်းက website တွေကိုဝင်ကြည့်ဘူးပါသလား www.webpage.com ဒါမှမဟုတ် www.pagename.net စာရာတွေကိုတွားဘူးပါသလားဒီနေ့ခေတ်စီးပွားရေးလုပ်ငန်းအားလုံးနှိပါးဟာသူတို့ရဲ့ customer တွေအတွက် website ကိုစီရှိကြပါတယ် electronic ပစ္စည်းအစားအစာနဲ့ကုန်ကျစရိတ်တွေစတဲ့မိမိတို့လိုအပ်သမျှကို online မှာဈေးဝယ်နိုင်ပါတယ်online သင်တန်းတွေလေ့လာနိုင်တယ်။ဂိမ်းတွေဆော့လို့ရတယ်။ကိုယ့်ရဲ့ဘဏ်အကောင့်ကိုငွေပို့တာ၊လက်ခံတာအားလုံးစစ်ဆေးနိုင်ပါတယ်။ဒါရီအားလုံးလုံဆောင်နိုင်အောင်ကွန်ပျူတာတွေ၊ website တွေနဲ့ဘယ်လိုချိတ်ဆက်လဲဆိုတာလေ့လာကြည့်ကြရအောင်။တင့်အနေနဲ့ website တခုကိုဝင်ကြည့်တဲ့အခါအချက်လက်တွေကတင့်ကွန်ပျူတာနဲ့ website ရှိတဲ့ server ကြား internet ပေါ်မှာအဆင့်များစွာကိုကျော်ဖြတ်ရပါတယ်။အခြားနိုင်ငံက abcdnews.com သတင်း website ကိုနမူနာအဖြစ်ယူကြပါစို့။website လိပ်စာကိုသင် browser မှာထည့်သွင်းပြီးနောက်သင် computer က wifi router စီသို့တောင်းဆိုချက် message ကိုဦးစွာပေးပို့ပါလိမ့်မယ်။သင် router ကအဲ့ဒီစာကို data တွင် internet ဝန်ဆောင်မှုပေးသူ ISP ထံသို့ပေးပို့ပါမယ်။ဒါကသင် wifi company ဒါမှမဟုတ် mobile operator company ဖြစ်နိုင်ပါတယ်။တကယ်လို့သင် ISP ကလက်ခံမှာကသင်ရဲ့ website server တည်ရှိရာအခြားနိုင်ငံမှာရှိတဲ့ ISP ထံကိုချိတ်ဆက်မှာဖြစ်တယ်။message က website ရဲ့ company အသုံးပြုတဲ့ ISP ကိုရောက်လာမယ်။အဲ့ဒီ ISP ကနောက်ဆုံးမှ website server နဲ့ချိတ်ဆက်မှာဖြစ်ပါတယ်။အပြန်ခရီးကတော့ဒီအဆင့်အတိုင်းပါပဲ။ဒီအသွားအပြန်ဖြစ်စဉ်ကများသောအားဖြင့်မီလီစက္ကန့်များသာကြာတတ်ပါတယ်။ http://https website link နိုင် http ဒါမှမဟုတ် https://www.google.com ဆိုပြီးHTTPS နဲ့စတင်တာကိုသတိပြုမိပါလိမ့်မယ် HTTP ဆိုတာကဆာဗာကနေသင့် computer screen ပေါ်မှာသင်မြင်ရတဲ့ website အကြောင်းအရာရဲ့လွှဲပြောင်းတဲ့နည်းလမ်းနည်းပညာဖြစ်ပါတယ်သတိထားရမယ့်အချက်က HTTPS ကပုံမှန်လုံခြုံတဲ့နည်းပညာအသစ်ဖြစ်တယ်အခုပြောမှာက HTTPS နဲ့ message ဥပမာတစ်ခုဖြစ်တယ်တခိုးတွေဒါမှမဟုတ်တိုက်ခိုက်သူတွေကတင့်ရဲ့ဘဏ်လုပ်ငန်း website ဒါမှမဟုတ် Facebook မှာ https နဲ့တင်ထည့်သွင်းထားတဲ့သုံးဆွဲသူအမည်စကားဝတ်စတဲ့တင့်အကြောင်းအရာတွေကိုခိုးယူလို့မရတယ်လို့ဖတ်လို့တော့မရနိုင်ပါဘူး။ဒါကြောင့်ဘယ် website မဆိုသူတို့ရဲ့ http အစိတ်အပိုင်းကိုတေချာစစ်ဆေးပြီးသတိထားပါ။ဒါပေမဲ့ http ဒါမှမဟုတ် https က website ဟာတရားဝင်ဟုတ်မဟုတ်တင့်ကိုမဖော်ပြပါဘူး။
ဥပမာအနေနဲ့ website အတုတစ်ခုက https နဲ့စတာရှိနိုင်ပါတယ် website link ကိုမိမိတို့အနေနဲ့တည်တည်ချာချာစစ်ဆေးဖို့လိုပါတယ် ABCD သတင်းကုမ္ပဏီမှာ abcdnews.com ဆိုတဲ့ website တစ်ခုပဲရှိတယ်ဆိုပါစို့ abcdnews.co ဒါမှမဟုတ် abcdnews.media ကိုတွေ့တာနဲ့မိမိတို့အနေနဲ့မနှိမ့်မိစေဖို့တတိထားသင်ပါတယ် abcdnews.com နဲ့ abcdnews.media ဆိုတာမတူတဲ့ web စာမျက်နှာလိပ်စာနှစ်ခုဖြစ်ပါတယ်။အဲ့ဒီလိုမျိုးယာနဲ့ချီတဲ့ website အဆုံးသတ်များစွာရှိပါတယ်။ဤပညာပိုင်းအရာ domain extension လို့ခေါ်ပါတယ်။နာမည်စလုံးပေါင်းကိုလည်းသိစားစစ်ဆေးသင့်ပါတယ်။ဥပမာ abcdnews.com ဒါမှမဟုတ် abcdnews.com ဒါမှမဟုတ် abcdnews2.com သင်ကွန်ပျူတာမှာအန်နီယံရှိတဲ့ software တွေကို download ဆွဲနိုင်တာကြောင့် website အတူတွေကိုမနှိပ်မိတာအကောင်းဆုံးဖြစ်ပါတယ်။နောက်ဆုံးသတိထားရမယ့်အချက်ကသင်ရဲ့ browser setting တွေကိုသိပြီးအသုံးပြုနေဖို့လိုပါတယ်။သင်အနေနဲ့ Chrome,Mozilla, Safari, ဒါမှမဟုတ် Edge တဲက browser တမျိုးမျိုးကိုအသုံးပြုနေနိုင်ပါတယ်။ browser က internet ရရှိဖို့အသုံးအများဆုံး software တစ်ခုဖြစ်တယ်။ဒါကြောင့်အားနည်းချက်တွေကိုရှာဖွေပြီး browser တွေကို hack လုပ်ဖို့ရာဇဝတ်ကောင်တွေကအမှန်တကယ်စိတ်ဝင်စားနေမှာဖြစ်တယ်။ဥပမာစကားဝတ်တွေခိုးယူတာမျိုး၊ဒါမှမဟုတ် browser မှာသိမ်းဆည်းထားတဲ့ဘဏ်ကအသေးစိတ်အချက်အလက်တွေခိုးယူတာမျိုးဒီလို hacker တွေကိုတားဆီးဖို့လုံခြုံရေးအတွက် browser company တွေကသူတို့ရဲ့ software တွေကိုပုံမှန် update လုပ်ကြပါတယ်။သင်ကခင်မမီတော့တဲ့ browser ကိုအသုံးပြုနေရင် hack ခံရနိုင်ခြေပိုများပါတယ်။ဒါကြောင့်သင် browser ကိုအသစ်ထွက်ပြေးပြေးချင်း update လုပ်ဖို့အလွန်အရေးကြီးပါတယ်။ update လုပ်ဖို့အတွက်စိတ်မပူခြင်းရင်သင် browser မှာစကားဝတ်တွေဒါမှမဟုတ်ဘဏ်ကတ်အသေးစိတ်အချက်အလက်တွေကိုသိမ်းဆည်းမထားတာအကောင်းဆုံးဖြစ်တယ်။စေအာနာရှင်ရဲ့ခေအဆက်ဆက်စင်ချင်ညံမဲ့မှုကြောင့်အဖို့တန်အမွေနှစ်ပေါင်းများစွာဟာပျက်စီးခဲ့ရပါတယ်။အချမ်းဖတ်စစ်ကောင်စီတပ်ဟာဇန်နဝါရီလ15ရက်နေ့မှာစကိုင်းတိုင်းရေဦးမြို့ကချမ်းသာရွာကိုမိရှုဖျက်ဆီးခဲ့ပါတယ်။ဒီဖြစ်စဉ်မှာ Our Lady of the Assumption ကောင်းဝင်မှုတို့ပြစ်ဆောင်ခံရသောမေတော်သခင်မှာဖျားကြောင်းဆောင်မိရှုဖျက်ဆီးခံခဲ့ရပါတယ်။နှစ်ပေါင်း129နှစ်သက်တမ်းရှိတဲ့ဒီဖျားကြောင်းဆောင်ဟာမြန်မာနိုင်ငံရဲ့ရှေးအကျဆုံးခရစ်ယာန်ဘာသာကျောင်းတွေထဲမှာတစ်ခုအပါအဝင်ဖြစ်သလိုကက်သလစ်ဘာသာသမိုင်းအထွတ်တန်ဖိုးဖြတ်မိရတဲ့ယဉ်ကျေးမှုအမူအရာနှစ်တွေအထောက်အထားတွေများစွာရှိတဲ့နေရာတစ်ခုဖြစ်ပါတယ်။2021နှစ်ကုန်ပိုင်းမှာအကြမ်းဖက်စစ်တပ်ကအကြိမ်ကြိမ်မီးရှို့ဖျက်ဆီးခဲ့တဲ့အတွက်ချင်းပြည်နယ်ရဲ့တာယာလှပတဲ့ထန်တလန်မြို့လေးနဲ့ထန်တလန်ဘက်ပတစ်ချာ့ချ်ပျက်စီးဆုံးရှုံးခဲ့ပါတယ်။2023 January 14မှာကမ္ဘာအမွေနှစ်စည်းရင်းဝင်ဟန်လင်းပြူမြို့ဟောင်းဒေသကကံကြီးတော်ပင်တလဲတော်စတဲ့ရွာတွေကိုအကြမ်းဖက်စစ်တပ်ကမီးရှို့ဖျက်ဆီးခဲ့ပါတယ်။မြောက်ဦးကဘုရားပထိုးရေကြားစစ်စခန်းချတာပြီးလက်နက်ကြီးနဲ့အမြောင်းနဲ့ပုံနဲ့ပြစ်တာတွေကိုကြည့်ချင်းအဖြစ်ဒီစစ်တပ်ဟာဒီအကြမ်းဖက်စစ်တပ်ဟာဘာရင်ချင်းမှုအမွေနှစ်ကိုမှတန်ဖိုးထားအောင်မှမသိဘူးဆိုတာကိုပြနေတာပါ။မတူကွဲပြားတဲ့ပထဝီအနေထားနဲ့လူမျိုးပေါင်း100ကျော်ရဲ့ကိုးကွယ်မှုဘာသာစကားအလေးအထယဉ်ကျေးမှုတွေစုစည်းထားတဲ့မြန်မာနိုင်ငံရဲ့များပြားလာတဲ့ dress sheet drum နဲ့ယဉ်ကျေးမှုအမွေအနှစ်တွေဟာစစ်အာဏာရှင်ကြောင့်ရခင်ကပျက်စီးဆုံးရှုံးခဲ့ရသလိုအခုလက်ရှိမှာလည်းဆက်လက်ဖျက်ဆီးခံနေရပါတယ်။နိုင်ငံတစ်နိုင်ငံမှာယဉ်ကျေးမှုအမွေအနှစ်ဆိုတာမရှိရင်အနှစ်သာရမဲ့သွားနိုင်ပါလေ။ယဉ်ကျေးမှုအမွေအနှစ်ဆိုတာနိုင်ငံနဲ့နိုင်ငံသူနိုင်ငံသားတွေနှလုံးသားတွေပါပဲ။ရှင်ချေမှုချင်းတူနေရင်တော့အခြားနိုင်ငံတွေကဥပပြီးတော့အတိမတ်ပြုခံရပြီးနိုင်ငံသိက္ခာမြင့်တင်နေတဲ့အချိန်မှာမြန်မာနိုင်ငံရဲ့ကိုယ်ပိုင်ရှင်ချေမှုအမွေအနှစ်တွေဆုံးရှုံးနေခြင်းဟာမြန်မာနိုင်ငံသူနိုင်ငံသားတွေအတွက်ချီးမားတဲ့ဆုံးရှုံးမှုတစ်ခုဖြစ်ပါတယ်။ပြည်သူတွေရဲ့အသက်အိုးအိမ်စီးဆင်းမှုကို
တံမှုမထားတဲ့အတိညာမဲ့ဒီအာနာယုစစ်တပ်ဟာရင်ကျင်းမှုအမွေနစ်တွေကိုထိမ့်သိမ်းစောင်းလျှောက်ရခေါင်းမန်းကိုလည်းဘယ်တော့မှမသိခဲ့ပါဘူးဘယ်တော့မှလည်းသိမှာမဟုတ်ပါဘူးဒီရင်ကျင်းမှုအမွေနစ်တွေကိုထိမ့်သိမ်းစောင်းလျှောက်ဖို့ဆိုတာအကြမ်းဖက်စစ်ကောင်စီကိုတွန်းလှန်ချိန်မုံဖို့လိုပါတယ်ဒီတော့အကြမ်းဖက်အာဏာယူစစ်ကောင်စီကိုအပြည့်သက်တွန်းလှန်ချိန်မုံပြီးတော့ရင်ကျင်းမှုအမွေနစ်တွေကိုထိမ့်သိမ်းစောင်းလျှောက်ကြပါစို့အာနာရှင်ကိုတော်လိုက်ရင်အမွေနှစ်များကိုထိမ့်သိမ့်စို့တက်ကအာနာသိမ့်လိုက်တဲ့အချိန်ကစလို့မြန်မာနိုင်ငံကအဖက်ဖက်ချွတ်ချုံကြမှုတွေနဲ့ရင်ဆိုင်ခဲ့ရပါတယ်အဲကျုပ်ကတော့မုံလေးလှုပ်လိုက်ကောက်ညှက်တုပ်လေးထုပ်လိုက်ကောက်နောက်ရခလေးခူလိုက်နဲ့လှုပ်စားနာပါအဲ့ဒါလည်းဖြောင်းဖြောင်းမြောင်းမှလှုပ်မစားရပါဘူးအဲ့ဒီအထဲမှာအကျန်းဖက်စစ်တက်ကိုခုခံတွန်းလှန်မှုအားကောင်းကောင်းနဲ့ရင်ဆိုင်နေတဲ့စကိုင်းတိုင်းကတော့အဆိုးရွားဆုံးရင်ဆိုင်နေရတာပါပဲကျမတို့ခက်ခဲတွေဖြစ်တာပေါ့တော့အခုလည်းမလှုပ်ရလို့မို့ဟောနှစ်နှစ်ရှိပါပြီလည်းမလှုပ်ရတာလဲအခုလည်းလှုပ်ရဖို့ရေးလေးပဲပြောချင်ပါတယ်မလှုပ်ရလည်းနှစ်နှစ်ရှိပါပြီကျမတို့အခုလှုပ်ကင်စားရတာလဲစင်မပြေပါဘူးစကိုင်းနိုင်ခင်းမြို့နယ်ထဲမှာတောင်ရလဲရတွေမလှုပ်ရတာနှစ်နှစ်တောင်ရှိပါပြီအကျံဖက်စတက်ကစစ်ကြောင်းထိုးလာရင်လဲတဲ့ကိုင်းတက်ကနေပြေးလိုက်လွှားလိုက်လုံနေရတာပါပဲစစ်အာဏာရှင်သိမ်းပြီးကြတယ်လဲမလှုပ်ရသူများဟာအခုလီလှုပ်ရပါတယ်အဲ့ဟာလေပြေးလိုက်လွားနိုင်တယ်ပေါ့လုပ်နေရပါစစ်ကြောင်းတွေထိုးလာလိုက်ပြေးလိုက်အဲအဲ့လိုပြန်ပြီးတော့အေးဆိုတော့တခါပြန်ဆိုင်လိုက်အဲ့လိုလုပ်နေရပါဒုက္ခရတာရောက်တယ်ပေါ့နော်မရသေးဘူးပေါ့နှစ်နှစ်ရှိပါရင်မလုပ်ရတော့ဒေသခံတွေကတော့လည်းမလုပ်ရတဲ့အတွက်စံပြေတနာတွေရှိလာတယ်လို့ပြောပါတယ် PPTV ကခင်ဦးမျိုးနယ်တဲကလေယာလုပ်ငန်းတစ်ခုတည်းကိုတွားရောက်ပြီးတော့တောင်သူတွေခံစားနေရတဲ့အခက်အခဲတွေကိုတွေ့ဆုံမေးမြန်းမှုတွေပြုလုပ်ခဲ့ပါတယ်
ဒါမှခင်ဦးမျိုးနဲ့ခင်ဦးမျိုးနဲ့ရွှေကူတဲစုကြီးရွာမှာစေအနာစေအနာတိမ့်ပြီးတိမ့်ပြီးတဲ့အချိန်ကစပြီးတော့ကျမတို့ရွာနှစ်နေ့စီတောင်းစုဆိုလို့ဇက်မောင်းပြီးတော့၃ပုံပုံတစ်ပုံပဲလောက်ရပါတယ်တမီးတို့ကျမတို့ရွာနောက်ဖက်ကပြင်တော်ကတက်ဆွဲထားသေးရတော့ကျမတို့ရွာပဲဘလို့နီးနေမှာလောက်ကင်စားတော့လို့ရမှာမဟုတ်ပါဘူးသူတို့ကလက်နဲ့ကြီးနဲ့ထုလေဒီကဒီပြည်သူတွေကထွက်ပြေးရလေပြန်လာပြီးလှုပ်စားမယ်လှုပ်လိုက်တခါတရက်နှစ်ရက်လောက်လှုပ်စားလိုက်အာသူတို့ကလက်နဲ့ကြီးနဲ့လှမ်းထူလိုက်ဒါထွက်ပြေးလိုက်ရဘလို့မှကိုစိတ်မပြေဘူးနှစ်လားပြေတော့မှအာနာသိမ့်ပြီးကဒီလိုပြေးနှွားရင်းနဲ့ပဲစတောင်းပြီးကတချို့ဆိုရင်ကြောင်မထားနိုင်တဲ့ကလေးရဆိုရင်ကြောင်ကိုမထားနိုင်တော့ထုတ်ပြီးလုတ်ကင်စားရဟုတ်ခနာကိုနဲ့အရွယ်နဲ့လည်းမမြောက်ဘူးလုတ်ကင်စားရတဲ့ကလေးတွေကလည်းခုချင်းဆိုလို့ရွာမနေနိုင်လို့သူများရွာပြေထွက်ပြီးတော့အဝေးနေပြီးလောက်ကင်စားတော့ရတဲ့ကလေးတွေလည်းရှိတယ်ကိုရွာကိုထိပြန်မကတ်နိုင်ဘူးကျမတို့ရွာနောက်ဘက်ကပြင်တော်ကတက်ဆွဲထားတော့ကျမတို့ဒီပြင်တော်နဲ့လက်တရားရှိနေတဲ့အတွက်ကျမတို့လည်းမလောက်ရတာလည်းနှစ်နှစ်ရှိပါပြီကျမတို့မှအခက်ခဲဖြစ်နေပါတယ်အခုလက်တော့မှလည်းမလောက်ရလို့ကောက်ဆိုင်လိုက်ရပါတယ်ဝေးကြီးပဲလာတာလဲဝေးကြီးပဲကျမတို့မှာအခုကာတလေပြည့်ပြည့်ဆိုလဲထမင်းတုပ်တွေပါနေမပါပါဘူးထမင်းတွေတိုင်းကြီးပြစ်ပြီးတော့ပြေးရပါတယ်သူတို့ကလာပြီးတဲ့ဆိုပြေးရပြန်ရောအသက်ကလည်း90ရှိပါပြီရှိပါတော့ကျွတ်တော့မင်းဘာလို့တော့ခုကဟင်းရွက်ခူရောင်းတဲ့ခါကျတော့ထောင်းတရားမလို့ရမုံရောင်းရအောင်လည်းထောင်းတရားမလို့ရတခါကျလည်းလွှန့်ပြထားခဲ့တဲ့ခါကျဆံပြုတ်တောင်ကျိုးတော့ရပါတယ်တောင်သူတွေနေနဲ့ဆိုလဲတောင်သူတွေကတော့မလုတဲ့လူတွေကနှစ်နှစ်လောက်ရှိပါတယ်လုရတဲ့သူတွေကလည်းအခုစိုက်ရပြန်တော့နေပြေးရပြန်ပြီအဲ့လိုဖြစ်နေကြပါချောင်းချောင်းမမလည်းမလို့ရပါဘူးအခုကခက်ခဲတာပါဟိုတုန်းကမခက်ခဲပါဘူးနာနေရှိခက်ခက်ပြနေကြဒီကပြတနာကတော့ဆံမယ်လေရီမလုပ်ရတဲ့ခါကျဆံနေအခက်ခက်ဖြစ်ကြပါတယ်လေရီကလည်းတော်တော်များတယ်မလုပ်ရနှစ်နှစ်ရှိပါပြီအသက်ကတော့52နှစ်ပါစကိုင်းတိုင်းခင်ဦးမျိုးနေရပါဝါကျင်းအောင်ရည်မှာစစ်တက်တယ်ထားလို့မလို့တော့ကန်စားရလဲဆင်မပြေဘူးခက်ခဲရှိပါတယ်သူတို့ပြင်အောင်ငါတက်ရှိနေတော့လုံငန်းကိုင်ငန်းကလည်းဆင်မပြေဘူးပေါက်လည်းမဆိုင်ရဘူးလေအဲအကြောင်းမို့လို့ခက်ခဲတွေဖြစ်လို့တော့ကန်စားရဆင်မပြေပါဘူးခုနပြောတော့တဲ့တိုင်းနဲ့အံကူတွေစူပြိုးမှဂူလီတွေစူပြိုးတာပါခုချိန်လာနှစ်နှစ်ကလာတာမိခဲ့တာဘလို့အနေမလဲဘယ်အားမလဲဘလို့မဟုတ်မလို့မီးဆိုးလို့ရင်မီးရှိုးတဲ့နှစ်ခါရှိုးတဲ့အိမ်တွေလည်းရှိတယ်ဘလို့မလဲစိတ်မပြေဘူးခုအဆန်ဆန်ဆိုလို့ရင်ဒီလဲတွေမလောက်တော့ဆန်ကိုကိုတုံးက3000ကျော်ခု2ဆလောက်ပေးစားနေရ6000ကျော်ပေးစားနေရအဲ့လိုဆိုတော့ဘလို့မလဲစိတ်မပြေနိုင်ဘူးခုချိန်ကြီးလဲအဲ့ပြင်အောင်ကြီးကတက်မဆုပ်သေးရွေ့ကျမတို့ရောဘာမှလုပ်လို့မရအောင်ခုလဲဒါသူများရွာပြေလောက်ကင်လာပြစားတော့ရရှိရပါပဲဒီလောက်ကင်စားတော့ရတယ်ပြေတော့လွှားတော့ဆိုင်ရစီဖို့နဲ့ရင်ကျမတို့ကတော်ပဲဒီဆန်ဆိုလိမ့်တာခိုးတော့ကနှစ်ပိုင်းသုံးပိုင်းဝယ်ထားတယ်အခုကတစ်ပိုင်းကိုနိုင်နိုင်လို့ဝယ်စားနေရခုချိန်ဒီလိုက်ပြင်အောင်ကခုချိန်ဟိုတော့ခေါင်းကလည်းပြင်အောင်ကခုမှပြေးပြီလို့ဒါ3 4ရက်ရှိသေးတယ်ဒါလက်နဲ့ကြီးနဲ့ထူလိုက်သူတို့ကတော့ဟာဘောက်တွေဆွဲလိုက်ပြေးလိုက်ရအာသူတို့ရိတ်ခပြတ်ပြီးဆိုရင်တခါလာပြီးတော့လူတွေရွာတွေကလူတွေလှမ်းလိုက်ပြီးသူတွေကထွက်ပြေးလိုက်သူတို့ကလာသေးလိုက်ယူစားလိုက်ဒီလိုနဲ့ရှိတဲ့ပစ္စည်းလေးကလည်းသူတို့ပြင်အောင်ကအတက်ကသေစားနဲ့ကုန်ကားလာဒီနှစ်နှစ်ကလာတွင်လောက်ကင်စားတော့ရတာလည်းဘလို့မဟုတ်အဆင်ပြေမှုမရှိပါဘူးခုချိန်ဆိုရင်ကျမတို့ရွာသူတကယ်လို့ဆိုရင်သူများရွာတွေကိုကိုကစစ်ပြေးရကိုရွာဘူမလာပြီးတော့စစ်ပြေးလို့လည်းမရဘူးကျွေးလို့ကင်လို့လည်းမရဘူးကိုကတော့သူများရွာပြေးသွားပြီးစားတော့ရဘာလို့လဲကျမတို့ရွာနောက်ဖက်ကပြင်အောင်ကတက်ဆွဲစားပြီးဘလို့မဟုတ်လုံးလို့ရမှာမဟုတ်ပါဒီရေတော်ပုံကြီးကတော့အောင်းဦးအောင်မရမှာပါကျမတို့
င်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကချမ်ဖက်စစ်ကောင်စီကလူထုအာဏာကိုမတရားတစ်ဖြစ်သိမ်းယူဖို့စူးစမ်းခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရဆက်ရုံမှနေရတယ်လို့ဒီသူတွေအားလုံးအသိဒါတွေကိုမာကြီးကလည်းသိရှိပြီးချမ်ဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုသာစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်စက်ပြဖို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလင်းအချက်အလက်တွေညှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလင်းစီစဉ်မှုများဆန်းတယ်လင်းမာတွေဝါရဖြန့်အလိန်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်။ချမ်ဘတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ platform တွေအားတစ်စက်အချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လည်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။official facebook စာမျက်နှာချဲလက်မှန်တွေကိုနိုင်ငံတကာပုံမသိရှိစေနိုင်မဲ့ official twitter account လူခွေဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်အလက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်အလက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလုံဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုသတင်းစကားပေးပါစေခင်ဗျာเจ้าด้วยติแต่เจลูลูมาทุษะเค้นแห่งบ่โตตุตัดเจลูลูโตตุมึงแต่เจลูลูโตตุดิบัดบูตับปุเยปะทวยงบูเด้งตะกองอาจารย์เปียวงบูเด้งเนี่ยบูตับปุสู่ดาก็แลดัดดูนันดูเซ่บะอยู่งเย่บาอยู่นี่จาได้ก้องเลยအခုငပူတင်းတကောင်ကလည်းယူကရိန်းမှာအခြေမလှလို့တံမူးတွေတကောင်ပြီးတကောင်လဲနေတယ်အထူးမခြားနာခွက်ခွက်ကိုလမ်းနေတာပါပဲယူကရိန်းကဘူခမတ်ဆိုတဲ့မြို့လေးကိုလည်းဂနေသိမ်းနိုင်ပြီးနက်ဖြန်သိမ်းနိုင်ပြီးနဲ့လေလုံးထွားနေတာသုံးလတော့ရှိပြီဘာမှမသိမ်းနိုင်သေးဘူးယူကရိန်းစစ်ပွဲရလဲမကောင်းလို့ရက်စကီတက်ဒီမှာအကြမ်းဆုံးအစွမ်းဆုံးဆိုတဲ့ဗိုလ်ချုပ်တွေလည်းတယောက်ပြီးတယောက်ပြုတ်နေတာပါပဲအခုနောက်ဆုံးရီနာဂျေစာတက်ကတိုက်နေရတော့တယ်ဗျာ Google ခောက်တဲ့တဲ့စစ်ကောင်စီမုတ်မချိုးကတော့ရင်နာခေါင်းဆောင်တွေလှော်နေကြတယ်ဗျာသူ့မရေပါသားဂလုံးကောင်ဘူတက်ဘူးကျင်ဆိုးကလည်းပထွေးနီးတူတိုင်းပဲဗျာဂျမ်းဘီရမ်းဘီဆိုတဲ့တက်မူးတွေကိုတကောင်ပြီးတကောင်ရေလဲတုံးရင်ပြုတ်လုံးလို့လုံးပါပါနေရတဲ့ဘဝဖြစ်နေရပြီကြွကြုံတန်းလိုင်းကနမခဖို့တာဝန်ယူစားကလည်းမုတ်မသားတွေလှော်ကြသေးတယ်လေနောက်ဆုံးတော့လဲကြောက်လုံးမှာပဲဗျာအခုနောက်ဆုံးလှော်နေကြတာကတော့ဝင်းဆွေဇလန်းဖန်တီးသူကတွားလေသူဝမ်းမဲဂီတုံးကိုတက်သိန်းတော့ကလဲဝင်းဆွေကတန်ဖနက်စီးပြီးမိုင်းဝင်းကိုဖျက်တယ်ဗျာသူပြောချင်တာစတီးတူးပါတဲ့စေဗင်းရှူးလောက်ပါပဲဒါလဲသူ့ရှေ့ဆုံးကဘယ်ဖျက်မလဲနေမိုင်းတိုင်းခံတိုင်းနဲ့တန်ဖနက်ဆိုတာဒီဘတ်တာကဘာမှရှိမှမရှိသေးတာရှူးဝါဖနက်နဲ့ရှေ့တန်းထွက်ရတဲ့ကောင်းတွေကိုစေဗင်းရှူးကြီးတွေနဲ့တော့တောင်ပေါ်တက်ရတယ်ဆိုတာယုံနဲ့စိမ့်ပိမ့်နေတာတော့အပူကြီးပဲပေါ့ဗျာသူတို့ခေါ်နေတဲ့စိမ့်ပိမ့်ဆိုတာလဲအာလုံးသိကြတဲ့အတိုင်းပါပဲ။ဝင်းဆွေကဗိုလ်တပ်မှုကျင်ဆိုးရဲ့ grant ရန်ကုန်တိုင်းမှုကနေကာဆာရာမှုဖြစ်လာတော့ရပ်ပိုင်းပဲရှိသေးတယ်။ဂီတော့မှအစွမ်းပြမပြတော့မသေးကြဘူးဗျာ။ရန်ကုန်မှာတော့လိုင်းကြီးအတောင်ကျန်းတယ်။ KDB တွေကိုအဓိကဖိတောင်းတယ်ဗျာ။အစာကျန်းလို့တန်ပါဇက်လို့တော့ကွဲရမှာသူတို့ချင်းပြောနေကြတယ်။ဒီဘက်တောင်ပိုင်းကိုရောက်လာတော့မုံမတွေကစွန့်မကြတော့တာပေါ့။ကီရုံဖိုက်တာကြီးအသေးချမ်းဘာညာကွိွာပေါ့ဗျာထုံးစံအတိုင်းတန်ဖနက်ကလည်းလူနဲ့ချမ်းသာဆိုသလိုရောက်ရောက်လာချင်းစောင့်နဲ့ထွင်းတော့တာပဲလက်နဲ့ကြီးတွေနဲ့ရွာစင်ထုတော့တာပဲဗျာနေညဘုံတွေကျဲတော့တာပဲသူ့ဂါဒီယန်ဘိုတပ်ပူကျင့်ဆိုးကလည်းလက်ခုပ်လက်ဝါးတီးပြီးတော့ဒါမှငါကောင်ကြီးကွာဆိုပြီးလှုပ်တော့တာပေါ့
ဘူတန်ဖနက်ကလည်းဒေးလီကြီးတွေထုတ်ပြီးထောသွားတာဘူတပ်ဘူးကျင့်ဆိုးမှမသိပဲဘူးစစ်တပ်မှာကလည်းညာဘက်လက်နက်ကြီးပြစ်ပြီးအိုဗာတိုင်းကြီးဆိုတာရတော့ဘူးဗျာသို့တော့တန်ဖနက်ခမရမှာတော့ကန့်ကွက်ကြားရှာလေတယ်သူရောက်လာမှတောင်ပိုင်းကဖိုက်တာတွေအကုန်သွေးပစ္စာတစ်ချင်းတွေထဆိုးကုန်ရတယ်ဗျာထူကြတာကရွှေကုတ်ကူရုပ်စိုးရဲ့သားကာတိုဝါစစ်ချောင်းမှုလဲပါလာတယ်ဟောရီအထွက်နဲ့တပြိုင်နက်ထဲဝင်ကျုံကြလေဗျာသင်္ကန်းကြီးနောင်နဲ့မြောက်လီကိုပိတ်ဆို့ထားပြီးကုတ်ကူပင်ဝင်ခုတ်ကြတာဂျုံတို့ကော့ဂရိတ်ကိုလည်းဝိုင်းပိတ်ထားတယ်ဘူဒပူကျင်ဆိုးတက်တွေကအိမ်စည်းကားတွေနဲ့အာရှလန်းကိုတုံးပြီးအားပြေလို့အာရှလန်းမှာပိတ်ထားတယ်ဘီစီလဲပါလာပြီးမှုထူကော့ကူလန်းလဲပိတ်ထားပြီးလို့ကြားတယ်ဗျာBGF လည်းအတိုက်ပြန်ပြီးကာဝယ်ရလို့မျိုးဆောင်တက်တွေအားပြော့သွားတယ်။ Cobra ဆိုလို့ရှိရင်မြောက်ရီမျိုးတွေကငါးပြစ်ကိန်းကာစီနိုတွေကိုပါဝင်ဖြတ်နေပြီ။တကယ်တော့တန်ဖနက်ရဲ့ view ကအမှားမှားဆိုသူကတောင်ပိုင်းအကြောင်းနဂန်းတစ်လုံးမှာသိတာမဟုတ်ဘူး။သူပလန်ကတက်မဟာငါ့ကိုစစ်ကြောင်းထိုးဖို့ပဲ။လွတ်လပ်တဲ့စစ်ကူစစ်ကြောင်းမရောက်ခင်မှာပဲမေဟာရာကြတော့တာပဲ။တက်မဟာငါထဲမှာစစ်ကောင်စီစခန်းကြီးသာဆိုလို့လေရိုစခန်းပဲကြံ့တယ်လေရိုစခန်းကိုစော်ခံရမှာတော့တိတော့နောက်ထပ်စစ်ကြောင်းထက်လွတ်တယ်လေရိုမရောက်မဲ့မိပွေးဖြစ်ကုန်ကြတာပဲအခုတက်မဟာငါးထဲမှာစစ်ကောင်စီစစ်ကြောင်းကြီးသာဆိုလို့နှစ်ခုညံ့ပြီးပြန်တိုက်ဖို့ကလည်းမလွယ်တော့ဘူးရွှေကျင်ဘက်မှာဆိုလို့ရှိရင်လည်းတန်ဖနက်ဟာ view အစမ်းတွေတုံးနေတယ်လူလိုက်စစ်စင်ရေးတုံးပြီးရင်မောင်တန်းပြစ်တက်ခိုင်းတယ်ဗျာBluetooth speaker ပေါက်တွေနဲ့စစ်သချင်းတွေဖွင့်ပြီးတက်လာကြတယ်။မြင်းစည်းတွေအွန်ထားကြတယ်လို့လည်းပြောကြတယ်။စော်ခံရတာနဲ့အဲ့ဒီနေရာကိုလက်နက်ကြီးစုပုံပစ်လို့ speaker မန်းတွေလည်းမာလကီးယားကြတော့တာ။ GNL PDF ပူပေါင်းတက်တွေကပျောက်ကြားနေတွေတုံးတော့အထီးကိုက်နေတာပေါ့။လက်နက်ကြီးကလည်းတနေ့ကိုအလုံး1000လောက်ကို24နာရီလုံးလုံးပစ်တယ်ဗျ။ရွာတွေကတော့အကုန်ကြေးကုန်ကြတာပေါ့။တောင်ပိုင်းမှာအစကတည်းကရင်သူကိုဖြစ်နေတဲ့တန်ဖနက်တန်ဘရုဖြစ်ပြီးသူ့ဖင်သူပုတ်ဖို့ပဲကြံတော့တယ်သူလည်းစွတ်ယူလှော်ပြီးရှော့သွားတယ်ဝက်မဲကိုချိန်ဆဲနေရောပေါ့မိတို့ပင်စိုးစေကမှုငါတို့ဒေါ်လာကြီးကနောက်တစ်ဆင့်တက်နိုင်နိုင်ဖို့တက်ကုန်ဖွင့်ရွက်စုံလွှင့်ကြမှုပြန်မိုးရေရေတဲ့ပြန်လန်မကြအောင်အရင်ကထက်ပူအားစိုက်ကြမှုဆိုအနည်းဆုံးနှခန်းနီးဘိုးလေးတော့ထူးရှယ်လောက်ကြအောင်ပေါ့ဗျာဘွဲကသူတို့အားရှိဖို့လိုတယ်မဟုတ်လားနမောရင်တိုက်နေရင်လည်းဇက်ငင်ဇက်ငင်နဲ့သူတို့ခင်ဗျာမှာဖီအောင်ရှော့ရတာပေါ့သဘောပေါက်တယ်နော်နောက်ဆုံးဖောင်ပိတ်တရင်လေးကတော့ဘူချစ်သူကတော့ကိုကိုပင်မောကဆလွယ်တိုင်းခုံချပြီးဟိုဘက်ကန်းကိုပြေးတယ်ဗျအဲကျွန်တော်တို့အောင်လေးမျိုးကြောင်ရီချိုးတို့ဝိုင်းတော်သားဖွဲ့တွေကလည်းတကြံတန်ချက်လေးနဲ့ဘူတပ်ပူကိုတေော်ထားတာလေးနောက်ပတ်မှာထုတ်လွှင့်မယ်ဗျာကောင်းဆုံးကတော့ကျွန်တော်တို့ YouTube ကနေပဲတွားချီပေးကြပါဒါမှလည်းဝင်ငွေတိုးมาပါပဲအဲ့ရရတဲ့ဝင်ငွေတွေကလည်းတိုးသူရဲကောင်းတွေရဲ့ငွေတိုက်စာချုပ်အစီအစဉ်နဲ့ကြာဆုံးသွားတဲ့ရဲဘော်သူရဲကောင်းတွေအတွက်ထောက်ပံ့ပေးဖို့ပါပဲကဲတို့ရတာတွေဝိုင်းဟုံးလိုက်ကြအောင်ဆိုရင်ရေတော်ပေါ်မှာအောင်လို့ကြီးအစီအစဉ်ကောင်းတွေကိုရည်စည်တက်ဆက်ပေးနေရှိပါတယ် PPTV ကထုတ်လွှင့်တက်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုက်တို့တစ်ရက်တအားဖုန်းလို့ဖြည့်ပေးနိုင်ရှိကြောင်းသတင်းအောင်ပါလိုက်ပါရခြင်းဆက်ရက်ကလစ်တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါအရေးတော်ပုံအောင်ရမည်